အ
ဖြစ်သေးတဲ့ဒီဝရဏဘာကြောင့်ဖြစ်သူကြောင့်လည်းသူဘုဒ္ဓပေါင်းပြီးဖြစ်တာပေါ့သူကြောင့်လည်းအဲ့တော့ကာမိသန္တာဆိုတဲ့လူချက်တဲ့လောဘပြောခြင်းပါခြင်းနဲ့သန္တာအဲ့ဒါဘာကြောင့်ဖြစ်တာလဲဆိုတော့တတိကအကြောင်းကိုလည်းဆိုပြတာဟောသူပါနိဗ္ဗာန်သတ္တပါတိจิตကြအောင်နဲ့လပ်ပါတဲ့အရာအပါတဲ့အာယုဆိုဝါဘာဖြစ်ဒီပေနေတဲ့အရာကြည့်လို့ပါဖြစ်အပါတဲ့ဆိုတဲ့ပေါ့သူပါနိဗ္ဗာန်လာတဲ့ကြည့်လို့ကောင်းတဲ့တရားကောင်းတဲ့ဆိုတာသူပါနိဗ္ဗာန်ကိုပဲအဲ့ဒီပေါ်မှာလာပါလေဆိုတဲ့အာယုံကအပြည့်အကြောင်းသူတကူနဲ့ပြည့်သလားဆိုမပြည့်ဘူးလာပါလေဘယ်လောက်ရှိရှိမပြည့်ဘူးလာပါလေဘယ်လောက်ပြည့်တော့ပြည့်လာမပြည့်ဘူးမာပြည့်တာတော့အမွိုင်းစတဲ့ခြေလို့ခေါ်တဲ့အာယုံတွေတော့တယ်ဘယ်တော့ကြာတဲ့ကြာจิตကြာလူစိတ်ကအလုံးသွင်းလာပြီအားတဲ့လူစိတ်ကဝင်စားလာပြီချက်ဖြစ်တာလာတော့လာနေပါမယ်သူဘာလို့လာရောအားတော့ဒီရောတဲ့မဖြစ်သေးဘူးအာယောနေတော့တဲ့ကရာဒါမှမဟုတ်တဲ့ညနိုးတဲ့အဝိုင်းစိတ်ကြီးအဲ့ဒါဝေလာလို့ရှိရင်လက်ကိုပေါက်လိုက်တာဘယ်အဖြစ်ဖြစ်လက်ကိုပေါက်ရတယ်လက်ကိုပေါက်ပါဖြစ်တာတကူတွေပဲအပါဖြစ်ဟုတ်တယ်လာပါစရာပြမဲ့ကအာယောနေတော့တဲ့ကရာကဘုစိတ်ရတွေ့နေအပြည့်လက်ကိုပေါက်လိုက်တဲ့ကဘာပေါ်လာကမ္မစနာပေါ်လာတော့တဲ့ဘောဒီကကိုပေါက်လို့ပေါ့စီရိုစောင်းလို့ပီယာနိုလို့ဂီတာတော့တည်လာတော့ဒါမဖြစ်ပါနဲ့တော့လက်နဲ့တွေ့ပြီးဆိုတော့ကြီးပြီဟုတ်တယ်လားအဲ့ဒီတဲ့ပါပဲတော့ပြောရတဲ့တရားတွေအကုန်လုံးဝပြီးလို့ရတယ်အဲ့တော့အတွင်းအကြောင်းပြေကြောင်းဒီကကိုပေါင်းလိုက်တာနဲ့ကြိုက်တယ်ခုနကအပိစနာကိုအပေရသေးတဲ့ပုဂ္ဂိုလ်ဆိုရင်ဘွားကလည်းလူကျတဲ့ဒီပေါ်လာအဲ့ဒါဖြစ်တဲ့အကြောင်းပဲအဲ့တော့ညတော်ဗျာတို့ယာနာတို့ယာနာပုဂ္ဂိုလ်တွေကြတော့ဘလောက်လာတာတွေ့သူတို့ကြတော့လာသိတယ်ဒီနေ့ကအာရုံနဲ့တူတာမရှိဘူးအပြည့်အစုံနဲ့တော့တကယ်လားဖြစ်တယ်ဖြစ်နေသည့်အတွက်ကြောင့်အတူအလားပါရတဲ့တွေ့တော့ဒီမှာကာမစနာမလာတော့အဲ့ဒါတူကြတယ်ပဲဘုရားဘာသာဘုရားရဲ့ပြုတီးစရတာကိုရေးတာရှိတယ်ဘုရားဘာသာလာပါကိုအသိပတ်ပြုလာတော့အသိပတ်ပြုရတယ်အဘူကြတဲ့ဘုရားကျတ်တော်ဘုရားအိနာတလာ